Okay, TBH Labs နေကြိုဆိုပါရစေ2022ကိုရောက်လို့ Intel ရဲ့ 12th Gen CPU တွေရော Nvidia ရဲ့ 3070 Ti တို့ 3080 Ti တို့ကရောနှစ်ခုစလုံး laptop ပေါ်ရောက်လာပြီဆိုတော့အဲ့ဒီနောက်ဆုံးထွက်ထားတဲ့ CPU GPU တွေကိုသုံးထားတဲ့ MSI ရဲ့2022 lineup ကိုကျွန်တော်နဲ့အတူတူတည်ယူလိုက်ရအောင်ဆိုတော့ဒီနှစ်မှာ MSI က Game Fest ဆိုတာကိုသူတို့ချပြလိုက်တယ်ဒီနှစ်ကနေစပြီးတော့နောက်ပိုင်းထွက်မဲ့ laptop တွေမှာ VR development တွေတို့ VR game တွေတို့အတွက် Meta Ready ဆိုတဲ့ certification တစ်ခုကိုသုံးပြီးတော့ VR environment အတွက်တင့်တော်မလားမတင့်တော်မလား specification တွေကိုမဖတ်ဘဲနဲ့တန်းသိနိုင်မဲ့ system တစ်ခုကိုသူတို့လုပ်ပေးလိုက်တယ်ဆိုတော့ပထမဆုံးကျွန်တော်တို့ GS77 နဲ့စပြောရအောင်ဆိုတော့ GS ဆိုတဲ့နာမည်အတိုင်းပဲသူတို့ကပါမယ်ပေါ့မယ်သူကမနက်ဖက်ကို professional use အနေနဲ့သုံးမယ်ညဖက်ကိုgame ဆော့မယ်ပေါ့နော် game ကို compromise မရှိဘဲနဲ့ဆော့ကျင်နေဆိုတဲ့သူတွေအတွက်အဆင်ပြေတယ်အရင်တုန်းကလိုမျိုး gaming laptop တွေကဟို touchpad သေးသေးလေးဆိုတာမျိုးလည်းမဖြစ်ရအောင် touchpad ကိုလည်း90%ပိုကြီးပေးထားတယ်ပြီးတော့ keycap တွေကလည်းနည်းနည်းပိုကြီးလာတယ် 8% ပေါ့နော်အဒီအကြပြောရမယ်ဆိုရင်ပြီးတော့ professional သမားတွေအတွက်ကိုလည်းအနေနဲ့အများဦးစားပေးထားတာဖြစ်တဲ့အတွက် privacy စိတ်ပူတဲ့သူတွေအတွက် webcam cover လေးပါတယ် physical webcam cover ဗျာပြီးတော့ဒီ laptop ရဲ့ hinge ပေါ့နော်ဒီအဖုံးဖွင့်တဲ့ကောင်ကလည်းအလဲဘက်ကိုစုသွားတယ်ပြီးတော့ပိုကောင်းတဲ့ material ကိုလည်းသုံးထားတယ်ဆိုတော့နှစ်ဆပိုအကျန်းခံမယ်လို့သူတို့ပြောတယ်ဒါက portable gaming device တစ်ခုအတွက်ကအရေးကြီးတယ်ဗျဘာလို့လဲဆိုတော့အပြင်ကိုခဏခဏယူသွားတယ်ဆိုတာခဏခဏအဖွင့်ပိတ်လို့ဖြစ်တယ်ဆိုတဲ့သဘောပဲဆိုတော့ခဏခဏအဖွင့်ပိတ်လောက်တာများလာလို့ရှိရင် hinge ကချောင်းလာတာဒါ laptop user တွေဒါကြုံဘူးလိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒါမျိုးမဖြစ်အောင်လို့သူတို့ကာကွယ်ထားတာပေါ့ပြီးတော့ HDMI တို့ power တို့ ethernet တို့အဲ့ဒီအပေါက်တွေကိုအနောက်ဘက်မှာထားထားတယ်ဆိုတော့laptop ကို station ချပြီးတော့သုံးမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ workspace ကနေရာပိုရှင်းသွားတာပေါ့နော်ဘေးမှာရှုပ်ရှုပ်ရှက်ရှက်ဖြစ်မနေတော့ဘူးပေါ့ပြီးတော့ speaker ဘိုင်းမှာလည်းသူ upgrade တွေလုပ်ပေးထားတယ်အရှိနောက်ဘေးဖယ်ညာအဲ့ဒါအပါဝင်အပေါ်အောက်ရောအနီးအဝေးရောအကုန်လုံးကိုခန်းစားနိုင်အောင်လို့ speaker 6လုံးနဲ့ထုတ်ပေးထားတယ်ကျွန်တော်အနေနဲ့ personally သဘောကျတာသူ့ရဲ့ screen selection ကျွန်တော်အတွက် sweet spot ကဒီ18လက်မမှာဆိုလို့ရှိရင် 1440p အဲ့ဒါဟိုမှာ 240Hz အရင်တုန်းက 1440p laptop တွေမှာ165Hz လောက်အထိပဲပေးသွားတာများတယ်။ကျွန်တော်ထင်တာမမှားဘူးဆိုရင်ဒါပထမဦးဆုံး 1440p 240Hz option ပဲ။အဲ့လိုမှမဟုတ်သေးဘူး။ refresh rate ကပိုအရေးကြီးတယ်ဆိုတဲ့သူတွေ resolution ကိုတိတ်ပြီးတော့ game ဆိုင်ဖို့သူတွေအတွက်လည်း 1080p 360Hz option ပေးထားတယ်။ battery ကတော့ထုံးစံတိုင်းပဲ 99.9 watt-hour battery laptop တစ်လုံးကိုလေယာဉ်ပေါ်မှာတည်လို့ရတဲ့အကြီးဆုံး battery သတ်မှတ်ချက်ပဲ။ဒီ GS77 ကဒီ GE series နဲ့ရှင်လိုက်ရင် thickness ကတော်တော်ပဲရှိတယ်။ weight ကလည်းအများကြီးပိုပေါ့တယ်အဲဒီလိုမျိုးပေါ့ပေါ့ပါ gaming laptop တွေမှာ cooling ပိုင်းကအားနည်းလေးရှိတယ်အဲ့ဒါကိုလည်း MSI ကသိတယ်ဆိုတော့ fan size တွေကိုပိုကြီးပေးထားတယ် ventilation ပိုကောင်းတယ်အဲဒါကြောင့်မလို့အရင်နှစ် GS series ဆက်စားလို့ရှိရင် cooling က 20% ပိုကောင်းလာတယ်လို့ပြောတယ်ဘယ်လိုပဲပိုကောင်းဗျာအခုကျွန်တော်နောက်ပြောမဲ့ GE series ရဲ့ raw performance နဲ့ cooling ကိုတော့ရှင်းနိုင်မှာမဟုတ်ဘူး okay GE77 ဒီကောင်က MSI gaming laptop တွေထဲမှာ hardcore အဖြစ်ဆုံးmainstream gaming laptop လို့ပြောရမယ် Titan series ဆိုတော့လို့မျိုး extreme ဖြစ်တာမဟုတ်ဘူး mainstream ပဲ CPU တိတ်မစားတဲ့ process တွေလုပ်မယ်ဥပမာဖြင့် game ဆော့မယ်ဆိုလို့ရှိရင် GPU ပေါများများလိုတယ်အဲ့လိုအခါမျိုးမှာသူရဲ့3080 Ti ကို175 watt အထိ push လုပ်ပေးနိုင်တယ်အရင်တုန်းကကြားဘူးတာ150 watt ဗျာသိလားအဲ့ဒါအများဆုံးအခုက175 watt ဆိုရင်တော်တော်ကြီးကျွတ်ဆင်တယ်အဲ့လိုမှမဟုတ်ဘူး GPU ရော CPU ရောနှစ်ယောက်လုံးကို 100% push လုပ်ပေးမယ်ဆိုလို့ရှိရင်တော့ total ကို220 watt အထိ push လုပ်ပေးနိုင်တယ်laptop လောကမှာ TTB ကတော်တော်စကားပြောတယ်ဗျ3080 Ti ချင်းရှင်အောင်မှ low power 3080 Ti လား high power 3080 Ti လားပေါ်မှာမူတည်ပြီးတော့အရန်กว่าတယ်ဥပမာအဖြစ်ဗျာ power ကောင်းကောင်းကျွေးထား cooling ကောင်းကောင်းပေးထားတဲ့3070 Ti က low power slim profile မှာတုံးထားတဲ့3080 Ti နေပါလောက်ကို performance ထွက်နိုင်တယ်ဆိုတော့ G77 မှာကျတော့3080 Ti ကိုလည်း cooling ကတခုမှ compromise မရှိဘူးအကုန်ကျွတ်စင်ကြီးတွေကျွေးထားတာ power ကလည်းနင်းကန်ကျွေးထားတာဆိုတော့တယုံ desktop တွေကိုဖြတ်ချန်ထားနိုင်လောက်တဲ့ performance မျိုးရှိတယ်လို့ပြောလို့ရတယ်နောက်ထပ် series တစ်ခုကကြတော့ Corsair GL ဆိုတဲ့ကောင်သူက GE လောက်လည်းဈေးမကြီးဘူး performance ကလည်းလိုချင်တယ် GS လောက်တင်းတယ်လိုက်မဖြစ်ရင်လည်းနေပါစေဆိုတဲ့သူတွေအထူးသဖြင့် e-sports သမားတွေ FPS သမားတွေသူတို့အတွက်အဆင်ပြေတယ်ဆိုတော့ဒီနေ့ Corsair GL ကိုသူက Rainbow Six Extraction Edition လေးနဲ့ထုတ်ပေးထားတယ်တော်တော်မိုက်တယ်သူကခဲရောင်ကိုမှအဝါရောင် accent လေးနဲ့ဗျာသူရဲ့နောက်ဘက်က lit design ကတော်တော်လေး unique ဖြစ်တယ်ပြီးတော့ ASC key တွေကို transparent အဲ့ဒါမှအဝါရောင် LED လေးနဲ့
တော်တော်လေးမိုက်တယ်သူကကျတော့ GPU ကို140 watt အထိ push လုပ်နိုင်တယ်အရင်တုန်းကဆိုလို့ရှိရင်ဗျာဒါတော့140 watt ဆိုတဲ့ TGB ကတော်တော်လေးကို premium ဖြစ်ထူပြ laptop တွေပေါ့နော်အဲ့လိုတွေမှာပဲထည့်လို့ရတာ Okay နောက်ထပ် series ကတော့ gaming series မဟုတ်တော့ဘူးနောက်ထပ်ကျွန်တော်ပြောပြချင်တာ Creator Z17 သူကကျတော့ creative professional တွေအတွက်အဓိကထားတာဖြစ်သွားပြီဒါပေမဲ့ creative professional တွေအတွက်ဆိုပေမဲ့အရင်ကလို့သိမှာ GPU ကို3060အထိပဲရတယ်တို့ဘာလို့အဲ့လိုမျိုးသတ်မှတ်ချက်တွေမရှိဘူး12 Gen Core i9 3080 Ti နှစ်ခုလုံးထည့်ထားလို့ရတယ်ဆိုတော့ CPU GPU performance နှစ်ခုစလုံးအကောင်းဆုံးလိုချင်တယ်gaming laptop လိုမျိုး design မျိုးကိုလည်းမကြိုက်ဘူးကိုက sleek ဖြစ် professional ဖြစ်အဲ့လို CNC aluminum နဲ့အဲ့လိုမျိုးသုံးကျင်တယ်ဆိုလို့ရှိရင်ဒီနှစ် Creator Z17 ကတော်တော်နှိမ့်ကြတယ်တော်တော်လေးတက်ရက်တယ်ဗျာသူက creative professional တွေအတွက်ဖြစ်တဲ့အတွက် display ကတော်တော်လေးအရေးကြီးတယ်အဲ့ဒီတော့သူက true pixel display လို့ခေါ်တဲ့ delta E ကလည်း2ထက်နည်းရမယ် Kalman verify လည်းဖြစ်ရမယ် DCI P3 ကိုလည်း 100% coverage ရရမယ်ဆိုတော့3ချက်နဲ့ကိုက်ညီတဲ့ display ကိုထည့်ထားတယ်သူရဲ့ display aspect ratio ကလည်း gamer တွေအတွက်က 16:9 ကအဆင်ပြေတယ်ဆိုပေမဲ့ creative professional တွေအတွက်ကျတော့ vertical real estate နည်းနည်းပိုလိုတဲ့အခါမှာ 16:10 ထည့်ပေးထားတယ်အဲ့ဒါတွေအကုန်လုံးထပ်ပိုမိုက်တာရှိတယ်အဲ့ဒါသူ့ရဲ့ screen က touch screen ကိုမှ pen နဲ့လည်းသုံးလို့ရတယ်ဆိုတော့ကမ္ဘာအကြီးဆုံး pen touch display ဗျာကမ္ဘာအကြီးဆုံး pen touch display လို့တော့ဟုတ်ချင်မှဟုတ်မယ် laptop တွေထဲမှာ18လက်မှ pen touch display ရှိတာမရသေးဘူးအဲ့လိုပြောရင်ပုံမှန်လိမ့်မယ်ဆိုတော့သူရဲ့ pen က optional ဗျာဝယ်ရင်တော့10ပါမှာတော့မဟုတ်ဘူးသူက USB-C နဲ့ charging သွင်းလို့ရတယ် 4096 point pressure sensitive ဖြစ်တယ်ဆိုတော့ brush သမားတွေပေါ့နော် brush ကောင်းဆွဲလို့ရတယ်ဆိုတော့ drawing tablet ကြီးကိုနေရာတကာတည်သွားစရာမလိုတော့ဘူးသူကကျတော့နည်းနည်း sleek profile လုပ်ထားတဲ့အတွက် battery မှာကတော့90 watt hour ပါတယ်ဒီ Creator Z17 မှာကျွန်တော်အကြိုက်ဆုံးက performance အကြီးအတွက်ရုပ်ကြမ်းစရာမလိုတော့ဘူးဗျာသိလားဒီ laptop ကိုကြည့်လိုက်ရင်ဒီလောက် performance ကောင်းထုတ်ပေးနိုင်မဲ့ laptop လို့မထင်ရဘူးအထူးသဖြင့် graphical power ပေါ့ဆိုတော့ဒီလောက်ထိကျန်းတဲ့ hardware တွေထည့်ထားပြီဆိုလို့ရှိရင် cooling ကတော်တော်အရေးကြီးတယ် cooling dock ကတော့ vapor chamber design အသစ်သုံးတာ 76% အထိ airflow ပိုကောင်းမယ် 65% အထိ cooling performance ပိုကောင်းမယ်ဆိုတော့အရင်နှစ်ကထက် performance က raw performance က 70% လောက်ပိုကောင်းလာတယ်အရင် Creator series နဲ့ရှင်းမယ်ဆိုလို့ရှိရင်ပြသူရဲ့ touchpad ကလည်း 50% ပိုကြီးလာတယ် photographer တွေ videographer တွေအတွက်လည်း high speed SD card slot ပါတယ် Thunderbolt 4 လည်းပါတယ်အကုန်ပါတယ်ဗျာပြောရမယ်ဆိုရင်တော့အဲ့လိုပြောရင်ပိုရှင်းတယ်ဆိုတော့ဒါတွေကတော့သူတို့အသစ်မိတ်ဆက်သွားတဲ့ laptop တွေပေါ့နော် laptop တွေအကြောင်းပြောပြီးပြီဆိုတော့သူတို့ဒီ laptop တွေမှာ implement လုပ်မဲ့ software တွေအကြောင်းပြောရအောင်သူ့မှာ smart auto ဆိုတဲ့မုတ်ပါလာတယ်ဗျာ AI ကကိုအခုလုပ်နေတဲ့ test ပေါ်မှာမူတည်ပြီးတော့ performance ပိုကောင်းအောင်လုပ်ပေးရမလားဒါမှမဟုတ်ရိုးရိုး web browsing သုံးတာလောက်ပဲဆိုလို့ရှိရင် balance mode မှာထားပေးရမလားဒါမှမဟုတ် battery နည်းနေပြီဆိုလို့ရှိရင်အဲ့ဒါကို detect လုပ်ပြီးတော့ power saving mode on ပေးရမလား auto ပြောင်းပေးမယ် software တွေသွားပြီးတော့ mode တွေသွားချိန်နေစရာမလိုဘူး audio mode ဆိုလို့ရှိရင်လည်းအဲ့လိုပဲဗျာသူရဲ့ EQ ကဥပမာတချင်းနားထောင်မယ်ဆိုလို့ရှိရင် music EQ ကိုပြောင်းပေးမယ် game ဆော့မယ်ဆိုလို့ရှိရင် gaming EQ ကိုပြောင်းပေးမယ် auto သွားမှာပေါ့နော်ပြီးတော့သူ့မှာ ambient silent AI ဆိုတဲ့ကောင်ပါတယ်သူကကျတော့ fan speed နည်းနိုင်သမျှအနည်းဆုံးအတန်ကိုတိတ်နေသမျှအတိတ်ဆုံးနဲ့ performance အကောင်းဆုံးထွက်အောင်လို့ optimize လုပ်ပေးမှာပြီးတော့ MSI နဲ့ BlueStack နဲ့ပေါင်းပြီးတော့လုပ်တဲ့ MSI app player ကိုတော့ run တည်ပြီးသားဖြစ်မှာပါ Android app တွေကိုကောင်းကောင်း emulate လုပ်ပေးနိုင်တဲ့ကောင်ဒါတော့ mobile game တွေကိုဆော့ရုံနဲ့မဟုတ်ဘူးဒီတခြားသော creative app တွေပေါ့နော် Android မှာရတယ်ဆိုတဲ့ app မျိုးတွေဒါမှမဟုတ်ကိုယ်နဲ့အကျွမ်းတဝင်ရှိပြီးသား app တွေကို Windows ပေါ်မှာသုံးမယ်ဆိုလို့ရှိရင်ဒီ MSI ရဲ့ laptop တွေအကုန်လုံးမှာသုံးလို့ရတယ်ပြီးတော့ကျွန်တော်အခုပြောတော့တဲ့ laptop series တွေမှမဟုတ်ဘူးဥပမာ Vector series တို့ Stud series Katana series Creator Mama Z17 Z16P M16 အကုန်လုံးကို 12 Gen RTX 30 series graphics အသစ်တွေနဲ့ refresh လုပ်ပေးထားတယ် Okay ဆိုတော့ကျွန်တော်ဒီနေ့ပြောပြသွားတဲ့ MSI ကမိတ်ဆက်လိုက်တဲ့ laptop series တွေမှာခင်ဗျားတို့အကြိုက်ဆုံး series ကဘာဖြစ်မလဲခင်ဗျားတို့သာဆိုရင်ဘာရွေးချယ်ပြမယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့